တချင်းအသက်မသူတချင်းအသက်ရချင်နေတယ်မင်းတန်ရဲ့အတန်ကလူတွေတယောက်လိုအေးဆက်နေတယ်မိမြတ်နောက်ပြန်ဆုတ်လိုက်တယ်ဒါပေမဲ့အခန်းတကားကအလူပိတ်သွားတယ်အခန်းထဲမှာမီးတစ်ချက်လင်းလာတယ်နံရံတစ်ခုလုံးမှာစာရွက်အဟောင်းတွေကတ်ထားတာတွေ့ရတယ်အဲ့ဒီစာရွက်ဒီမှာတချင်းစာသားတွေဒါပေမဲ့ထူးဆန်းတာကစာသားတိုင်းကသွေးနဲ့ရေးထားတယ်လို့မြည်ရေးနေတယ်မိမြတ်လက်တုံနဲ့စာတရွက်ကိုဖတ်လိုက်တယ်နောက်ဆုံးတချင်းပြီးရင်အသက်ရှင်နေသူတယောက်ကြံမယ်အဲ့ဒီအချိန်မှာပဲအခန်းတောင်အမောင်ထဲကနေစံတရားတန်တိုးလေးကြားလာတယ်မိမြတ်ဖြည်းဖြည်းချင်းလှည့်ကြည့်လိုက်တော့အဲ့ဒီကောင်မလေးစပင်ရှိနဲ့မျက်လုံးမရှိတဲ့ကောင်မလေးကစံတရားရှိမှထိုင်နေတယ်သူမလက်ချောင်းတွေကစံတရားပေါ်မှာဖြည်းဖြည်းရွေ့နေတယ်ဒါပေမဲ့သူမရဲ့လက်ချောင်းတွေမှာအရေပြားမရှိတော့ဘူးအယိုးဖြူတွေကပဲကီဘုတ်ပေါ်တီးနေတယ်တငယ်ချင်းနှစ်ယောက်ထဲကတယောက်အော်ပြီးတကားစီပြေးသွားတယ်ဒါပေမဲ့နံရံပေါ်ကအရိပ်တွေကရုတ်တရက်လှုပ်လာတယ်အရိပ်မဲကြီးတစ်ခုကသူ့ကိုဆွဲခေါ်သွားတယ်အာအော်တန်ကခဏပဲကြားရပြီးတိတ်သွားတယ်ကျမ်းပြင်ပေါ်မှာတော့သူ့ဆက်တွေတဖြည်းဖြည်းစီးလာတယ်မင်းမြတ်မျက်ရည်ကျလာတယ်မင်းဘာလို့ချင်တာလဲကောင်မလေးကတချင်းတီတာရက်လိုက်တယ်ပြီးတော့သူမရဲ့လေပင်ကအယိုးကျိုးအတန်နဲ့ဖြည်းဖြည်းလှည့်လာတယ်ငါတချင်းမပြီးသေးဘူးလွန်ခဲ့တဲ့10နှစ်ကဒီအိမ်မှာလူတွေငါ့ကိုတတ်ခဲ့ကြတယ်ငါအတန်ကိုဖျက်ချင်ခဲ့ကြတယ်ဒါပေမဲ့သူမပါဇက်ကဖြည်းဖြည်းပြုံးလာတယ်တည်ပြီးတဲ့နောက်ငါတချင်းကိုလူတိုင်းကြားရတော့မယ်ရုတ်တရက်စံတရားကသူ့အလိုလိုအကျဲကြီးတီးလာတယ်နံရံနေတုံလာတယ်အခန်းအလေကကျမ်းပြင်ဖြည်းဖြည်းကွဲလာတယ်အောက်မှာအမောင်တဲကလူမျက်နှာများစွာပေါ်လာတယ်အဲ့ဒီမျက်နှာတွေထဲမှာပျောက်ဆုံးသွားတဲ့ရွာသားတွေပြီးတော့မင်းတန်ရဲ့မျက်နှာလည်းပါနေတယ်သူတို့အားလုံးတပြင်းတည်းပြုံးလာပြီးတချင်းပြီးအောင်နားထောင်ပါနောက်အပိုင်းလေးကိုဆက်လက်အားပေးကြပါအောင်နော်လူကြီးမင်းတို့အပန်းမကြီးရင်ကြိုက်နှစ်သက်ခဲ့ရင်လည်းအကောင့်ကို follow like and share လေးလုပ်ပြီးကူညီပေးပါအောင်နော်ကျေးဇူးတင်ပါတယ်ရှင်